ရေပန်းရုတ်တံပြိတက်ကြီးမင်္ဂလာပါရှင်။ကျွန်မကတော့မတ်တီတာလေးလေးဖြစ်ပါတယ်။တစ်တီးတွေနဲ့ပန်းဖော်တာကို2023ခုနှစ်ကစပြီးတော့စိတ်ဝင်စားလေ့လာခဲ့ပါတယ်ရှင်။အင်တာနက်လိုင်းပေါ်မှာပေါ့နော် Facebook သုံးရင်းနဲ့ဟိုတငယ်ချင်းတွေက share လုပ်လာတော့ပေါ့နော်။အဲ့ဒီအချိန်မှာတွေ့ပြီးတော့ဖရဲကြီးပုံလေးတွေတွေ့ပြီးတော့အရန်စိတ်ဝင်စားတယ်။စိတ်ဝင်စားပြီးတော့အဲ့ခါမှာလုံးကြီးရှင်တဲ့စိတ်တွေပေါက်လာပြီးတော့အာဈေးသွားရင်ဒါလေးတစ်ချောင်းအရင်ဝယ်ပြီးတော့အရင်စမ်းကြည့်တာပေါ့နော်အဲ့ဒီချိန်ကနေစခဲ့တာပါရှင်အခက်ခဲတွေကတော့အများကြီးပါပဲဟိုဘယ်သူမှကိုယ့်ကိုလက်ထပ်ပြီးတင်မင်းတဲ့ဆရာမရှိဘူးအမြင်နဲ့ပဲဆိုတော့လေဟို line နေဖွင့်လာတယ် YouTube ထဲမှာကြည်တယ်ကြည်ပြီးရင်အသီးဝယ်တယ်ကိုယ်တိုင်စမ်းပြီးဒါလေးနဲ့ဖော်ကြည့်တယ်အဆင်မပြေဘူးတစ်လုံးပြီးလိုမျိုးပေါ့အများကြီးရှုံးဆုံးမှုတွေဖြစ်တယ်ကိုယ်စိတ်ကြိုက်လည်းမဖြစ်ဘူးသူတို့နဲ့လည်းမတူလာဘူးအဲ့လိုမျိုးတွေဖြစ်တော့အရန်ခက်ခဲရှိတာပေါ့နော်အဲ့လိုမျိုးတွေဖြစ်ခဲ့တယ်ဟုတ်ဟုတ်ကဲ့အခုပထမအဦးဆုံးဖော်ပြမှာတော့မောင်လာဦးနီဖြစ်ပါတယ်အမျိုးသမီးတွေအတွက်လည်းကျန်းမာရေးနဲ့ညီညွတ်နဲ့မောင်လာဦးနီဈေးထဲမှာလည်းဝယ်ယူလို့အဆင်ပြေတယ်အလွယ်တူဝယ်ယူလို့ရတယ်မောင်လာဦးနီဖြစ်ပါတယ်ရှင်မောင်လာဦးနီကိုလေးတော့အခုစပြီးတော့ဖော်မှာပါဦးနီဝယ်တဲ့ခါကျရင်ဒီလိုမျိုးပေါ့နော်အစီအနောက်ချောချောလေးညီပြီးတော့အနာစာမရှိတဲ့ဟာကိုယူပြီးတော့ဝယ်ရမှာဖြစ်ပါတယ်ရှင်အခွန်ခွာမှရင်သူ့ကိုကဲပုံစံလေးရအောင်လူသားလေးနဲ့အခွန်ခွာသားနဲ့ခွာလိုက်ရပါတယ်။အရင်ပိုင်းကိုဒီပုံစံလေးပန်းဖူးပုံစံမျိုးလေးလုပ်မှဖြစ်ပါရဲ့ရှင်။ဒီပုံစံလေးရလာပြီဆိုရင်လေတို့ဒီဘက်အရင်ပိုင်းကနေအရာကိုရှစ်ချက်ပေးပါမယ်။အရင်ကခုကြမှာတစ်ခုအစာလေးထုတ်ပြပါပုံလေးရအောင်ပါမယ်ပန်းပွင့်ပုံလေးပေါ့နော်အရင်ကပြီးရင်ဒီနှစ်ခုကြာမှာနောက်ထပ်တစ်ခုထပ်လာပါမယ်ဒီနေ့တိုင်းပဲဆက်ပြီးတော့အဆုံးထိအောင်လှုပ်သွားပါမယ်တစ်ဆင့်ပြီးတစ်ဆင့်လှုပ်ဒီရတော့တူတူပါပဲအစားအနေအဆုံးထိတောက်လေးနဲ့ပေါ့နော်ထိုးပြီးတော့ပန်းအိုးလေးမှလည်းအလားဆင်လို့ရပါတယ်ရှင်အလုပ်တစ်ဖက်နဲ့လေးလာခဲ့တာပါရှင်အလုပ်ကတော့မနေ့တော့ညပြင်အလိုအလုပ်တွေလုပ်တယ်ပြီးရင်ညပိုင်းပြင်လာတဲ့အချိန်မှာညနေခင်းပြင်လာတဲ့အချိန်မှာအသီးတွေဝယ်တယ်ပြီးအားတဲ့အချိန်လေးမှာပုံဖော်တာပေါ့နော်အဲ့လိုမျိုးတွေလေ့ကျင့်ခဲ့ရတာပါရှင်အသီးတွေကတော့ငိုတွေကဟိုကစိတ်ဝင်စားတယ်အဲ့လိုမျိုးပုံလေးတွေတွေ့ရင်အမြဲတမ်းဖုန်းထဲမှာ save လုပ်ထားတာပေါ့နော်အဲ့လိုဖော်တတ်ချင်တယ်အဲ့လိုမျိုးလေးတွေပေါ့လုပ်ချင်တယ်စိတ်တွေအမြဲရှိခဲ့တယ်နောက်ပြီးတော့အဲ့ဒီ video file တွေကြည့်ပြီးတော့လုပ်ကြည့်တဲ့အခါမှာအစပိုင်းတော့အဆင်မပြေဘူးနောက်ပိုင်းတော့နည်းနည်းနီးစပ်မှုတွေရှိလာရှိလာတော့ကျတော့အရန်ကိုစိတ်တွေတက်ကြလာတယ် line ပေါ်မှာလည်းတငယ်ချင်းတွေမျှဝေတဲ့အနေနဲ့တင်ပေးတာပေါ့နော်တင်တော့ဟိုက comment တွေရေးတယ်အရန်တော်ရဲပါညာဆိုတော့အဲ့ဒီကနေဟိုအားတွေဖြစ်လာတယ်ဖြစ်လာပြီးတဖြည်းဖြည်းစူးစမ်းခဲ့ရင်လည်းအခုလိုမျိုးကြွကြွချင်းချင်းလုံနိုင်တဲ့အဆင့်ကိုရောက်လာခဲ့တာပါရှင်အခုဆက်ပြီးတော့ပေါ်ပြမှာတော့ခရင်ညင်ကြီးဖြစ်ပါတယ်ခရင်ညင်ကြီးကိုဝေတဲ့ခါကျရင်ဒီလိုမျိုးလေးညင်ညင်နဲ့တအားကြီးလည်းအမဲ့ကြီးမဟုတ်ဘူးအစဲကြီးလည်းမဟုတ်ဘူးအလဲလက်လာပေါ့နော်ခက်မမာလေးနဲ့ဘလိုအခွန်ခွာပြီးတော့နှင်းစီပုံလေးခွေမှဆိုတော့လေဆိုတော့နည်းနည်းလေးလက်လက်ဆက်ဆက်လေးရွေးပြီးတော့ဝယ်ပေးပါအခုစပြီးတော့ပြမယ်ပေါ့နော်စမယ်ဆိုရင်ဒီခရင်ညင်ဒီဒီညာနာပေါ့နော်ရစ်ပြီးတော့အနေတော်လေးတွေခတ်မထုမပါလေးတွေအဆုံးအထိလေးတို့ရစ်ပြီးတော့ခွာမယ်ခွာပြီးမှပြန်ခွေမယ်ပေါ့နော်ရစ်ပြီးတော့ခွာလိုက်ပါတယ်။တလုံးလုံးအကုန်ပေါ့နော်။တခုမှမကျန်ဘူး။ဒီပုံလေးဖြစ်သွားပါတယ်။ပြီးရင်ခွာလိုက်တယ်ပထမအဦးဆုံးခွာတဲ့အစပေါ့နော်။ဒီ
ဒီဘေးကနေစခွာရတဲ့အစလေးကိုစပြီးတော့လှိမ့်လှိမ့်ပြီးတော့ခွေးမှာပေါ့နော်တရစ်ချင်းဆိုတော့ตาလေးခွေးပြီးတော့ငါးချက်လောက်ခွေးပြီးတော့ဒီဘက်ကိုပြန်လာဒီလိုလေးဖြစ်သွားပါတယ်ငင်းစီပန်းပုံလေးပြီးရင်နနရွက်ကလေးနဲ့ဟင်းပွဲလေးမှာလာဆင်လို့ရပါတယ်ပုံစံအစမ်းလေးတွေကြတော့ဒီလိုပဲ line wall နေပဲဟိုတဆင်းနဲ့တဆင်းပေါ့နော်တချို့ဆရာကြီးတွေရှိတယ်အဲ့လိုမျိုးပေါ့တင်လာတဲ့ပုံလေးတွေဆိုကိုကကြည့်လိုက်တယ်တို့နဲ့ဆင်တူမဟုတ်တော့မှနီးဆက်တော့နိုင်အောင်အထိစူးစမ်းဒါလေးကဘယ်လိုလုပ်ထားတာလဲအဲ့လိုမျိုးပေါ့အစမ်းပြီးလုပ်ကြည့်တယ်ပထမအဆင်မပြေဘူးဒုတိယတစ်ချိန်ထပ်ဆန်းညီမအရန်ကိုဇွဲရှိတယ်ဝါဒနာလည်းအရန်ပါတော့စူးစမ်းတယ်ထပ်ခါထပ်ခါဒီပုံမရမချင်းစူးစမ်းတယ်မအိပ်ညဆိုလုံးဝမအိပ်ဘူးအဲ့လိုမျိုးတွေမနေ့ဆို၄နာရီမိုးလင်းတဲ့အထိလေအဲ့တော့အဲ့လောက်အထိကိုစူးစမ်းခဲ့တာအဲ့လိုမျိုးအခုဆိုရင်ဖျားပုံလေးဖော်တယ်ပေါ့နော်ဇေဒီပုံလေးတွေအခုဆိုအဲ့လိုမျိုးလေးတွေဖော်လာနိုင်တယ်ပြီးတော့သူများတွေလိုကြိယာအများကြီးမရှိဘူးဒါတစ်ချောင်းလေးနဲ့ပဲစူးစမ်းခဲ့တယ်ရှိတယ်တိတယ်အဲ့ဒီဟာတွေရှိတယ်အဲ့ဒီဟာတွေတုံးလို့ဆင်းရင်ပို့ပြီးတော့အဆင်ပြေမယ်ဆိုတာလည်းတိတယ်ဒါမဲ့လေယာဒီဒါလေးနဲ့ပဲအဆအုံဆုံးဟိုတာဖော်တတ်လာခဲ့တယ်ဆိုတော့ဒီဒါနဲ့ပဲရအောင်လေစူးစမ်းခဲ့တယ်အဆင်လည်းပြေလာတော့ပေါ့နော်အဲ့လိုမျိုးပေါ့လေရဲ့အမျိုးသားပေါ့နော်သူကဘာမှမပြောဘူးအရန်ကိုအားပေးတာအားပေးတယ်ဆိုတာဟိုအိတ်ခမ်းနှမကိုအသီးတွေအမျိုးစုံဝယ်ပြီးဇလားနဲ့ကိုချပြီးတော့ဖော်တာအလုံးပြက်လိုက်ဘေးမှပုံလိုက်အဲ့လိုမျိုးအဲ့လိုနဲ့ပဲရက်တွေလည်းများခဲ့တယ်သူတခေါမှလည်းမပြောဘူးပြောအားပေးတာပေါ့နော်ဝါရဏပါရဆိုလောက်အဲ့လိုမျိုးဒီပန်းဖော်တဲ့အလောက်ကအာစိတ်မြန်တဲ့လူဒေါရကြီးတဲ့လူတွေအတွက်အရန်အဆင်ပြေတဲ့အလုပ်ပေါ့နော်စိတ်ငြိမ်တယ်သူ့ကိုဖော်လိုက်ခြင်းအတွက်စိတ်ကဘယ်နေရာမှအာရုံမရောက်ဘူးနဲ့ဒီနေရာထဲမှာပဲတရားထိုင်တဲ့ဘောမျိုးလေးစိတ်ငြိမ်တယ်ပြီးလို့ရှိရင်ကိုဖော်လိုက်တဲ့အသီးကဖော်လို့အဆင်ပြေသွားပြီးလှလာပြီးဆိုရင်အဲ့ဒီခံစားရတဲ့ကြည်နူးမှုကဘာနဲ့မှမတူတဲ့အတွက်အသက်ကြီးတဲ့လူတွေရောလူငယ်တွေရောအားလုံးလုံးတင်တဲ့အရာလေးပေါ့နော်ဟိုမိန်းကလေးအနေနဲ့လည်းအိမ်တွင်းမှုပညာလေးအဖြစ်တင်တာတင်တဲ့ပညာအားလုံးလေးထင်ပါတယ်ရှင်ဟုတ်မြဝေတာကတော့ဒလောဆယ်မှာလေးရတော့တင်တန်းလေးတွေစဖွင့်ပါလားရှင်တင်တန်းကြီးကတော့အများကြီးမယူပါဘူးတတီဖော်တင်တန်းအခြေခံဆိုပြီးတော့တခွားဒီခရင်ညင်ဒီကနေစပြီးတော့ဖရဲဒီနောက်ဆုံးလေးနေပေါ့အနေငယ်အပါဝင်10ရက်တင်တန်းကို9000ကျပ်နဲ့အရင်မြဝေတဲ့တဘောမျိုးနဲ့တင်တန်းဖွင့်ပေးပါလားရှင်အဲ့လိုမျိုးလေးတွေလုပ်နေပါတယ်ဆက်ပြီးတော့ဖရဲဒီကိုပုံဖော်ပြမှာဖြစ်ပါတယ်ရှင်အခွန်ခွာတဲ့ခါကျရင်တော့နည်းနည်းဒါအကြီးလေးကိုအသုံးပြုပြီးတော့အခွန်မာတာဆိုတော့လေအဲ့ဒါခွာမှာပါကဲပြီးဖရေဒီပုံဖော်မယ်ဆိုရွေးပြီးတော့ဝယ်တဲ့ခါကျရင်နည်းနည်းအစိမ်းအောင်ပေါက်တဲ့အရာပြီးလို့စီရင်လက်လက်ဆက်ဆက်လေးပေါ့နော်အကြာကြီးထားရပြီးတော့အထဲမှာဟိုဖရေဒီတအားရင့်လည်းမကောင်းဘူးနုအန်ကြီးလည်းရေထွက်တယ်မကောင်းဘူးဆိုတော့အလေအလက်လောက်ပေါ့နော်အဲ့ဒါကိုရွေးပြီးတော့ဝယ်ရမှာဖြစ်ပါတယ်ခုလိုဖရေဒီတဝက်လောက်ထိပေါ့နော်အခွန်လိုမျိုးမထူမပါလေးအပေါ်ရန်လေးခွာထုတ်ပြီးတော့ဒီလိုအနေထားရတဲ့အထိနည်းနည်းလေးချော့ချော့လေးပေါ့နော်လှုပ်ထားပေးမယ်ပြီးလို့ရှိရင်ဒါအသေးလေးနဲ့စပြီးပုံဖော်တော့မှာဖြစ်ပါတယ်ရှင
ခုဆိုရင်ဖရဲလေးကိုပုံဖော်ပန်းပုံပေါ့နော်ဖော်ပြီးသွားပြီဖြစ်ပါတယ်အချိန်ကတော့မိနစ်40လောက်ပြီးရပါတယ်ကျွမ်းကျင်မှုပုံမှာမူတည်ပြီးတော့ပေါ့နော်အချိန်အတိုင်းတာပေါ့အဲ့လိုမျိုးတွေကြာတာလည်းရှိပါတယ်ဒါနည်းနည်းတော့အနုစိုက်ရတာပေါ့နော်စိတ်ဝင်စားတဲ့ပရိသတ်တွေလည်းပြန်တော့လုံနိုင်မယ်လို့ထင်ပါတယ်ဖရဲလေးပန်းဖော်တာလို့တိတိပန်းဖော်အလန်းစင်တင်နန်းကိုစိတ်ဝင်စားနေတဲ့သူများအနေနဲ့တင်နန်းတက်ချင်ပါတယ်ဆိုရင်ပေါ့နော်လေးရဲ့ Facebook account တီတာလေးလေးကိုဆက်တွယ်လို့ရပါတယ်ရှင်ကြည့်ရှုအားပေးလူများကိုလည်းအထူးကျေးဇူးတင်ပါတယ်နောက်တစ်ပတ် Youth in the Agri အစီအစဉ်မှာကျောင်းသားတူဖြစ်ပေမဲ့လည်းအခကိုဝါသနာပါတဲ့ရန်ရဲရဲ့အနုပညာစွမ်းရည်ပုံရိပ်တွေကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ရဲရဲ့အနုပညာစွမ်းရည်ပုံရိပ်တွေကိုဇန်နဝါရီလ18ရက်နေ့အင်္ဂါနေ့မနက် 7:00 နာရီတိတိမှာထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်။